လေးတယောက်တစ်တော်တဲ့စူးစမ်းရင်းအေယာမတစ်ပင်ကြီးကိုတွေ့ရှိတဲ့တစ်တော်တခွင်လေငင်းငှက်တန်ရွက်လှုပ်တန်နဲ့ပျော့ပြောင်းသည့်ဂီတရောထွေးမှုအံ့ဩမှုနဲ့စူးစမ်းခြင်းစိတ်ကိုဖြစ်ပေါ်စေခဲ့တယ်။တစ်ပင်ကြီးရဲ့အပြင်ပိုင်းကမော်ဆန်မှုတော်ပေါ်လာခဲ့တဲ့ညချမ်းမော်ဆန်ဂီတနက်ရှိုင်းမှုနဲ့ပဲ့တင်တန်အဝေးကမော်ဆန်သည့်လေငင်းရောထွေးမှုလျှို့ဝှက်စမ်းကြဲငြိမ်သက်မှုတွေနဲ့ပြည့်နှက်နေခဲ့တယ်။အေယာမတစ်ပင်တွေကရှေးဟောင်းလျှို့ဝှက်တကားပေါ်လာပြီးဖွင့်လာခဲ့တဲ့ရွှေရောင်အလင်းထွက်လာသလိုနူးညံ့သည့်ချယ်လီကဲ့သို့ပဲတင်တန်ရှေးဟောင်းသင်္ကေတတန်နဲ့လေငင်းရောထွေးမှုတို့ကစိတ်လှုပ်ရှားမှုနည်းနည်းတိုးစေခဲ့တယ်။တစ်ပင်အတွင်းမော်ကဘာဝင်ရောက်ပြီးအံ့ဩဖွယ်မြင်ကွင်းတွေ့ရှိခဲ့ရတဲ့ရေကန်လိုင်းနဲ့ပေါ်ပါသည့်ကျယ်ပွင့်ပြန်တန်နှဆိုင်စွာရောထွေးထားသည့်အေးချမ်းမှုတို့သည်အိမ်မက်ဆန်ဆန်အမ်ဘီယံဂီတနှင့်အလွန်ငြိမ်သက်ပြီးလှပနေတယ်။ကျင်းရင်သားလျှို့ဝှက်ချက်ကိုတွေ့ရှိခဲ့ရပြီးနှလုံးသားထိအံ့ဩနေတဲ့နှေးကွေးပျော့ပြောင်းသည့်ချယ်လီပဲ့တင်တန်ဝေးဝေးကတရိษံအတန်လေးများအမှတ်တရပုံရိပ်များပြန်ဝဲသလိုတိုးတိုးလေးနှွေးထွေးမှုအံ့ဩမှုတို့ကိုခံစားခဲ့ရတယ်။နနက်ခင်းတစ်ပင်တွေကပြန်ထွက်လာပြီးပျော်ရွှင်မှုနှင့်ကြီးထွားမှုတို့အားခံစားခဲ့ရတယ်။နေထွက်ချိန်မှုနှွေးထွေးပြီးတေးဂီတကဲ့သို့နှက်တန်နှင့်လက်ပြပြန်ဝဲတန်တို့ရောထွေးပြီးမျောလင်းချက်နှင့်ပျော်ရွှင်မှုအပြည့်ရှိတဲ့စိတ်ချမ်းသာမှုအဆုံးသတ်ဖြစ်သွားခဲ့ပါပြီ။နားဆင်အားပေးခဲ့ကြသည့်တယောက်ချင်းစီအားအထူးကျေးဇူးတင်ပါသည်။